ါလေမဲယုံတာဝန်ကြဆရာဆရာမတွေကိုဂျားနေအဖြစ်မဆောင်ရွက်ပဲ NLD ပါတီထောက်ခံသူတွေလို့ပြည်ခိုင်မျိုးပါတီကပြောဆိုခဲ့တာနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ကအရှိန်အပညာပညာရေးလှုပ်သားများတမကအဖွဲ့ကိုဒီဇင်ဘာလ2ရက်နေ့နေ့လယ်မှာခေါ်ယူတွေ့ဆုံဆွေးနွေးခဲ့ပါတယ်ပြည်ခိုင်မျိုးပါတီရဲ့ပြောဆိုချက်ဟာအထောက်ထားမဲ့ဆွဆွဲပြောဆိုခဲ့တာဖြစ်ပြီးဆရာဆရာမတွေရဲ့ဂုဏ်သိက္ခာကိုထိပါစေတာကြောင့်ရွေးကောက်ပွဲဥပဒေနဲ့အညီအရေးယူပေးဖို့နိုဝင်ဘာလ17ရက်နေ့မှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုတောင်းဆိုခဲ့တာပါကော်မရှင်နဲ့တွေ့ဆုံဆွေးနွေးရမှာတင်ပြချက်တောင်းဆိုချက်တွေနဲ့ပတ်သက်ပြီးသက်ဆိုင်ရာအထက်အဆင့်ကိုဆက်လက်တင်ပြပေးမယ်လို့ရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်အဖွဲ့ကပြောဆိုခဲ့ကြအောင်အချိန်ကပညာပညာရေးလှုပ်သားများတမကအဖွဲ့ကတာဝန်ရှိသူတို့ကဆိုပါတယ်ရွေးကောက်ပွဲကော်မရှင်အနေနဲ့လောလောဆယ်ကျွန်တော်တို့ဟိုဒီကဒီတိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ကကျွန်တော်တို့နဲ့ဆွေးနွေးတဲ့အခါမှာပြည်လည်မှုရှိပါတယ်သူတို့ကတော့ဒီမှာဟိုရွေးကောက်ပွဲဥပဒေအရာကိုအကောက်ွယ်ပြီးထားတဲ့ဥပဒေတွေရှိပြီးသားပါအဲ့တော့သူတို့ဥပဒေအတိုင်းသူတို့ဆောင်ရွက်ပေးမယ်နောက်တစ်ခါလိုအပ်တဲ့အချက်လက်ထောက်ထားတွေလည်းကျွန်တော်တို့ရှိကျွန်တော်တို့နဲ့ဥပုံဆောင်ရမယ်လို့သူပြောပါတယ်ရွှေကောက်ပွဲမှာစိတ်ခံစားချက်ကြောင့်အပြစ်ပြုလုပ်မိတဲ့ဆရာဆရာမချုပ်ကိုဥပဒေကြောင်းရအရေးယူနိုင်ပေမဲ့ဆရာဆရာမအများစုဟာဗတ်လိုက်တယ်လို့ပြောဆိုခဲ့တဲ့ပြည်ခိုင်မျိုးပါတီရဲ့ပြောဆိုချက်ဟာဆရာဆရာမတွေအပေါ်စော်ကားတယ်လို့ယူဆကြောင်းကြောင်းဆက်တူဖြစ်သူဦးထွန်းမင်းတော်ကဆိုပါတယ်ကျွန်တော်တို့ကဆရာဆရာမတွေကလည်းပြည်သူတွေပါပဲဗျနော်ပြည်သူတွေပဲဆိုတော့သက်ဆိုင်ရာပါတီတွေသူတို့ယုံကြည်တဲ့ပါတီကိုယုံကြည်ရတော့ရှိတာပေါ့ဒါကတော့သူပြည်သူတယောက်အနေနဲ့စိတ်ခံစားချက်ကရှိတယ်ဒါပေမဲ့ကျွန်တော်တို့ရွေးကောက်ပွဲတာဝန်တွေထမ်းဆောင်တဲ့အခါမှာဆရာသမားတွေအနေနဲ့အနီးရယ်စိတ်နေဆိုတာမရှိပါဘူးကျွန်တော်တို့ဒါရွေးကောက်ပွဲကော်မရှင်ကတာဝန်ပေးချက်ရကျွန်တော်တို့ဆရာသမားတွေရွေးကောက်ပွဲတာဝန်ကိုထမ်းဆောင်တာဖြစ်တဲ့ကြောင့်နီးရယ်စိတ်နေဆိုတာမရှိပါဘူးတကယ်လို့နီးရယ်စိတ်နေဆိုတာရှိတယ်စိတ်ဆန္ဒဆိုရရှိတဲ့လူရှိရင်လည်းကျွန်တော်တို့ဒါသက်ဆိုင်ရာဥပဒေတွေကကျွန်တော်တို့တရားစွဲလို့ရရေးယူလို့ရပါတော့ခါဒါအပြစ်ရှိတဲ့လူခံပေါ့ဒါကတော့ရှင်းပါတယ်ဒါပေမဲ့အများစုသောဆရာဆံမတွေကဒီလိုမျိုးကြီးအကုန်လုံးကဒီပါတီတစ်ခုကိုပဲအဲဟိုစိတ်ဆန္ဒရဟိုဒီရွေးကောက်ပွဲနိုင်ငံအောင်လှုပ်လိုက်တာတို့ပါတီတစ်ခုကိုပဲမဲအများကြီးရောက်အောင်ဆရာဆံမတွေကပဲလှုပ်လိုက်တာဆိုတော့အဲ့လိုမျိုးဟိုဒီဆွဆဲပြောဆိုချက်တွေနောက်ဆုံးပြဒါဒီတင်းသာရှင်းလင်းပွဲတစ်ခုမှာတော့ထုတ်ပြောပါတယ်ဆိုတဲ့ဟာမျိုးကကြတော့ဒါတော့ကျွန်တော်တို့ဆရာသမားတွေပေါ့တရားလက်လုံးစွပ်စွဲတာလို့ကျွန်တော်တို့ခံစားရပါတယ်ဆရာသမားတွေဒီယူကော့ပဲတောင်းရင်ထမ်းဆောင်တာနဲ့ပတ်သက်ပြီးတော့စော်ကားတယ်လို့ကျွန်တော်တို့ခံစားရပါတယ်ရန်ကုန်တိုင်းယူကော့ပဲကော်မရှင်အဖွဲ့ကနဲ့အခြေခံပညာပညာရေးလှုပ်သားများတမကအဖွဲ့တို့တွဲဆုံမှုနဲ့ပတ်သက်ပြီးရန်ကုန်တိုင်းယူကော့ပဲကော်မရှင်အဖွဲ့ကဥက္ကဋ္ဌကိုမေးမြန်းမှုခွင့်ဆောင်ခဲ့ပေမဲ့တည်မဖြစ်ကြနိုင်ကြောင်းကော်မရှင်ဘက်ကအကြောင်းပြန်ခဲ့ပါတယ်ယူကော့ပဲတာဝန်ကျဆရာဆရာမအများစုဟာ NLD ပါတီထောက်ခံသူတွေဖြစ်ပြီးချားနေဆရာဆရာမများပဲဖြစ်ဒီကိုတွေးရှိရတယ်လို့ရွှေကောက်ဝဲအပြီးနိုဝင်ဘာလ17ရက်နေ့ကရန်ကုန်တိုင်းဒေသကြီးပြည်ခိုင်မျိုးပါတီရုံးချုပ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြည်ခိုင်မျိုးပါတီဘက်ကပြောဆိုခဲ့တာပါဒီပြောဆိုချက်နဲ့ပတ်သက်ပြီးပြည်ခိုင်မျိုးပါတီဌာနချုပ်နဲ့ရန်ကုန်တိုင်းပြည်ခိုင်မျိုးပါတီရဲ့သဘောထားမဟုတ်ပဲကွန်ပျူတာတာဝန်ခံရဲ့စာရေးစာရဲ့အမှားကြောင့်သာဖြစ်ကြောင်းတောင်းမဲ့စာတစ်စောင်ကိုရန်ကုန်တိုင်းပြည်ခိုင်မျိုးပါတီအတွင်းရင်းမှူးဒေါက်တာကျော်စိုးရဲ့လက်မှတ်နဲ့ထုတ်ပြန်ခဲ့တာကိုတွေ့ရပါတယ်ခင်ဗျာ